ယခုလက်ရှိအချိန်တွင်ကော့ဂရိတ်မြဝရီမှအကြံဖက်စစ်ကောင်စီတပ်စစ်ကြောင်းများအနေဖြင့်ကြုံတိုးဒေသဘက်နှင့်ကော့ဂရိတ်အာရှလန်မြဝရီမှရွာတစ်ကြီးရွာနေရာများတွင်ကရင်တစ္ဆာဖောက်အဖွဲ့နေချားဆောင်တပ်အောက်ခြေတပ်ဖွဲ့ဝင်အစုအဖွဲ့များနှင့်ပူးတွဲစစ်ရေးလှုပ်ရှားမှုများဆက်ရှိနေကြောင်းသိရှိရသည်ကော့ဂရိတ်လှိုင်ဝအမြောက်ကုန်းရှိအကြံဖက်စစ်ကောင်စီတပ်စစ်စင်ရေးကုကဲမှုဌာနချုပ်စက္ကစအမှတ်၁၀နှစ်လက်အောက်ခံတပ်သည်မြဝရီဒေါနာတောင်လမ်းဟောင်းမှကျုံတိုးလမ်းပိုင်းအသုံးပြုသွားလာနေသည့်ကုံကားနှင့်ခရီးတဲကားလမ်းကြောင်းဖြတ်သွားရာကျေးရွာများဘက်သို့လက်နက်ကြီးများဖြင့်ပစ်ခတ်မှုလုပ်ဆောင်နေကြောင်းဒေသခံများထံမှသိရသည်ယခုလက်တလောမြဝရီဘက်မှတည်ဆင်းလာသည့်ထိုင်းကုန်စီကားများအနေဖြင့်ကော့ဂရိတ်မြို့ထဲမှဖြတ်တန်းပြီးကျုံတိုးမြို့ဘက်သို့အာရှလမ်းပိုင်းအသုံးပြုသွားလာခြင်းမရှိဘဲမြဝရီဒေါနာတောင်လမ်းဟောင်းထိပ်ဖိုးဆန်နောင်တပွဲမြဘတိုင်းချောင်းဖြားမှကျုံတိုးတို့ဖြတ်တန်းသွားလာနေကြသလိုမြဝရီထို့ကော်ကိုထီလုံဖားအန်လန်းပိုင်းအသုံးပြု၍လဲသွားလာမှုရှိနေကြောင်းသိရသည်အကြံဖက်စစ်ကောင်စီကထို့ကော်ကိုလမ်းဘက်ဆင်းလာတဲ့ကားဆိုမဖမ်းဘူးမစစ်ဆေးဘူးလမ်းဟောင်းကဆင်းလာတဲ့ကားတွေကပြည်သူကာကွယ်ရေးတပ်နေမြေတွေကဖြတ်လာတာဆိုတော့အကြံဖက်စစ်ကောင်စီကကားသမားတွေကိုစစ်မေးတယ်အကြံဖက်စစ်ကောင်စီထောက်ခံတဲ့ရွာသားတွေကိုပြည်သူကာကွယ်ရေးတပ်နဲ့ KNU တွေရှိနေတဲ့နေရာတွေစုံစမ်းခိုင်းနေပြီးရင်လက်နက်ကြီးနဲ့ပြစ်လေရင်နဲ့ဘုံကျဲတာတွေနှစ်ရက်ရှိပြီးလုံနေတာအာရှလမ်းဘက်ကစစ်တပ်တွေလည်းဒီရက်ထဲမြဝရီကိုအတင်းထိုးတက်နေတယ်ဟုစစ်ရေးနယ်မြေသတင်းရင်းအမြစ်ကပြောသည်အကြံဖက်စစ်ကောင်စီတပ်ဤအရှိတောင်တိုင်းစစ်ဌာနချုပ်ရာတခလက်အောက်ခံစက္ကစ10နှစ်လှိုင်ဝအမြောက်ကုန်းမှမြဝရီဒေါနာတောင်လမ်းဟောင်းမှကျုံတိုးလမ်းပိုင်းဘက်တွင်ကရင်မျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်ဖွဲ့များစစ်ရေးလှုပ်ရှား၍မရအောင်120မမလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်မှုလုပ်ဆောင်နေခြင်းဖြစ်ကြောင်းတော်လှန်ရေးတပ်ဖွဲ့နှင့်နီးစပ်သည့်ဒေသခံတဦးကပြောသည်ကော့ဂရိတ်လိုင်ဝအမြောက်တပ်ကနေ120အမြောက်နဲ့ဒေါနာတောင်လန်းဟောင်းတောင်ကျောဘက်အောက်ဘိုရဲနေရာဘက်ကို120မမတလုံးမိဖာလဲရွာဘက်တလုံးထီဖိုးဆန်ရွာကွေးမောင်တိုင်းညောင်ပင်ကွင်းဘက်တလုံးမြဘတိုင်ရွာထိတ်ကနိုင်ဖုံရောင်းနဲ့ဆိုင်ပြီးတလုံးကြရောက်ပေါက်ပွဲတယ်လူတွေတော့မထီဘူးအခုကကုံကားလန်းချောင်းစစ်ဆေးတဲ့ပြည်သူကာကွယ်ရေးတပ်တို့ကရင်အဖွဲ့တို့လမ်းမှာစစ်ဆေးတာမျိုးလုံးလို့မရအောင်အလုံးကြီးတွေပြစ်ထုတ်တာမျိုးဒီရက်သေးလောက်တာဟုပြောသည်ရေဖြူမြို့အခြေဆိုင်အကြံဖက်စစ်ကောင်စီခြေမြန်တက်ရင်ခမရ410မှအကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်များသည်လက်ရှိအချိန်တွင်ရာဘူးတစ်ကြီးရွာအတွင်ဝင်ရောက်တက်ဆွဲထားသောကြောင့်ဒေသခံများအနေဖြင့်နေရက်မပြောင်းရဲသေးကြောင်းဆက်ပြောသည်ယခုလက်ရှိတနင်္လာရီတိုင်းအတွင်းမိုးဆက်တိုက်ရွာသွန်းမှုများဖြစ်ပေါ်နေသောကြောင့်နီးစပ်ရာဥယျာဉ်ခြံများအတွင်နေထိုင်နေရသည့်စစ်ပေးရှောင်များအနေဖြင့်ဖြားနာမှုများရှိနေသည့်အပြင်ဆေးဝါးလုံလောက်မှုမရှိသည့်ပြဿနာများလည်းကြုံတွေ့နေရကြောင်းစစ်ရှောင်ကူညီသူကစစ်ပေးရှောင်က900ကျော်လောက်ရှိတယ်။ကလေးတွေကအများဆုံးပေါ့၊ရွာတွေကဆိုတော့ကလေးအများစုကမိုးရင်းကအေးတော့ခံနိုင်ရင်မရှိပဲဖြားနာတဲ့အခြေအနေတွေလည်းရှိတယ်။လက်တလုံးမှာတော့ရှိတဲ့ဆေးနဲ့တောက်ဆေးတွေနဲ့ကုနေရတယ်ဟုထိုစစ်ရှောင်ကူညီသူကပြောသည်ထို့အပြင်ရာဘူးရွာတစ်ကြီးရွာအနီးတွင်ဖြစ်ပွားခဲ့သည့်နှစ်ဖက်တိုက်ပွဲအပြင်အကြံဖက်စစ်ကောင်စီတပ်မှလက်နက်ကြီးရန်တမ်းပစ်ခတ်မှုကြောင့်ရှစ်လသားအရွယ်ကလေးငယ်တဦး၊ခုနှစ်နှစ်အရွယ်ကလေးငယ်တဦးနှင့်မိဘနှစ်ပါးအပါအဝင်စုစုပေါင်းမိသားစုဝင်၄ဦးလုံးသေဆုံးခဲ့ရကြောင်းဒေသခံများ၏ပြောဆိုချက်အရသိရသည်လက်ရှိအချိန်တွင်လည်းအကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်များသည့်တော်လန်ရေးအင်အားစုများထိန်းချုပ်ထားလျက်ရှိသည့်ရေးထဝယ်လမ်းပိုင်းကိုပြန်လည်ထိန်းချုပ်နိုင်ရန်အရက်သားအိမ်စည်းကားနှင့်ကြောက်တဲကားများဖြင့်အင်အားဖြည့်တင်းမှုများလုပ်ဆောင်နေ၍ထိုလမ်းပိုင်းအားအရေးတကြီးမလိုအပ်ပါကလုံးဝအသုံးမပြုကြရန်တော်လန်ရေးအင်အားစုကသတိပေးပြောဆိုထားသည်တနင်္လာရီတိုင်းဒေသကြီးရေဖြူမြို့နယ်ရာဘူးတစ်ကြီးရွာနီးတွင်ဖြစ်ပွားခဲ့သည့်နှစ်ဖက်တိုက်ပွဲကြောင့်စစ်ဘေးတိမ်းရှောင်နေရသောဒေသခံများအနေဖြင့်မိုးရင်းကာလစစ်ဘေးရှောင်ရ၍နေရာထိုင်ခင်းအခက်အခဲများကြုံတွေ့နေရကြောင်းစစ်ဘေးရှောင်များအားကူညီပေးနေသူဒေသခံများကပြောသည်ရာဘူးတစ်ကြီးရွာအနီးနှစ်ဖက်တိုက်ပွဲဖြစ်စဉ်အပြင်ရေဖြူမြို့နယ်အခြေစိုက်အကြံဖက်စစ်ကောင်စီ၏မောရဝရီတပ်ဌာနချုပ်မှလက်နက်ကြီးပစ်ခတ်မှုများကြောင့်ရွာလုံးကျွတ်စစ်ဘေးတင်းရှောင်နေသည့်ဒေသခံများသည်လက်ရှိတွင်နေရာထိုင်ခင်းအခက်အခဲများနှင့်ကြုံတွေ့နေရကြောင်းရေဖြူမြို့နယ်ရှိစစ်ဘေးရှောင်များအားအနီးကပ်ကူညီသူဒေသခံတဦးကပြောသည်
ซาบีเรียกาซาบีคู่เชิงที่เนียทางเงี้ยคักเฮริกาชินีรงเบมูรินเล่พิจารกูปีรอบเยียร์เนียริกานิเซียอุยเชนริกูเยียร์ราสุโรเชนเนมาชีเรเนียลุดเวมาไลเนียเรตาลาเปโตไทบูอัตเวคินเวพิจาริกาซาลูอัตเดฮูเบียดี ภาพมือบริเวณเป็นมีเนติเอเยต้าปีดูตรงทางนี้บ้านเนี่ยมีวันนี้เจ้าอุสุเลอุสุมาเดต้าแข็งปีดูยามาอาจารย์พัศกังสีเตอีเลียนยามจากคณะเปลี่ยนเวเนติอัตวจ้าเจ้าอัตวินเดต้าแข็งมันเนียจ้าเวเต็งเสาเนียบีทบีเต็งเสาตุเน่เป็นมีเนตุยาเรหู เกี่ยนอยู่มุดอกขยายอีพิสูจน์ท่าดอเสียงอียาตียาดีเกี่ยนมิวตาสียงจำฮะงานเนมีเรนไต้เป้ยมีเจ้าเต็งเสาเนียดีภาพมือเสบียงบิดูมีกูเกี่ยนอยู่จำฮะงาก้าตัวลอยมีกูเป็นตัวเวตัวดาวเนรินต้องอาเจ้าจ้าอ๋อพันสีจงนางท่าเจ้าอาจารย์พัศกังสีวาราพิมูดาพิจ้าเกี่ยนอยู่เบก้าต้องเปลี่ยนไรดี ทั่วไปอาจารย์พัศกังสีนี่เพ่เกี่ยนมิวตาลุ่มยาวยี่เต็มร้อนเนี่ยโดนยี่ตะเพื่อมีอาจารย์ปองสีนี่มือโป้มลูลายุ่ยตัวเพื่อมึงยาลูกสาวนี่เจมิวตาเพ่ปีปีดูลูลุ่มยาเนี่ยเพ่เลยแต่เรนดูแต่เรนมามีกูมันกันสวาเพชูกาต้องแต่น้าเลยใจเย็นเลยดูดีอาบูมูจีสกเลยรู้กาไต่ต้องเปียวสุดี จำหางานในมีเรื่องแล้วเป็นสตรีเนี่ยคงไล่มีอาเจ้าในปีอาจารย์พัศกังสีเด็กกะในรูมีอาเพ่มาจากคณะลายอพยพแค่มุมยาสีโตจ้าภาพมือบอชีที่ตาแขมยาเนี่ยอันนี้น่าเจียวสีเยตามยาเปรุยาทบีเต็งเสาเนียเลียสีดีและสีมุยาดีกาลายาวลาดีอัตวยาดีโตกุยโยกามยากูกาเกวียนเสวาลัวเฉมยาสีจังเลยเต็งเสาเนียดีภาพมือที่ตาแขมจะอูกะเปียวสุดี สวัสดีชาวเมียกูเกี่ยนอยู่ในเพียงยังคิงก้าต้องยาลูกกันสาวตาคุณผิวทาบีอาจารย์พัศกังสีเด็กก้าแล้วไม่ได้ช่วยดีตาแข่งยาดามเมียกูเสียมือเมียมือเมียผิวโลเชนเน่เสียชาวเมียกูเลี้ยงบงเจมือเมียผิวโลเชนจ้าเสียชาวเมียกูยาเย่ตัวละกันแต่ท่าเจมิวดาพิจ้าเกี่ยนอยู่จำฮะงาเปียวกุยยาดูดีอาบูมูจีสกัลเลรูก้ายังคู่ลูกเปียวดี พี่ดูคนเสกูพันสีจงนางบีโร่พงฤตินเนสุเรตริงก้ามันกันมุ่งมีชีวูยาดารีก้าต้องยารีลูกกันสาวเต้าจ้าบูขึ้นดาวเน่เอราจ้าต้องยาลูกปันขึ้นผิวปีเร่ตุลูกเปลี่ยนตัวลาเร่ปอมาสกัสซารีเน่ตุลูกอาจารย์พัศกังสีก้าตุลูกูมีเมียเน่ตุลูกเอ็คโครงเนียรีมีโร่เปียวเปียไลโต เอ็นยาริโกเลียนเน่ปงลาเจระเนคาชิบิเลียนลาเจโรและชีทาเรเนียมาลงจงเย่ด้วยยาเย่เปลี่ยนทั่วขึ้นมาปีโรบูบาพิลูเลสุโรจันชินีเรเสียงทาเรเนียริโกแทบไม่ตีเจเจโนบูฮูทุบมูโซกาเลโรกาเปียวดี เกี่ยนอยู่กับยังมีด้าสิยงก็ดูเลี้ยวช่องในมีคลื่นลุยทุกขยันเลยรู้มีเนื้อด้วยอาณาเต็งจันเพ็คสกังสีจันมาที่ดูรู้อาเปียนมาทับีที่ดูรู้มีนิทานยาเจียวมีอาด้วยดูยี่เวจะสิสิและเนจิมีอาพิคหมู่จังอาเปียนเมียตาจะอุทิศขยันสิเกดี เกี่ยนอยู่เลยดูมีเนื้อด้วยเนื้อทองเนื้อเสลี่ยคุณเนี่ยสงลาเสตียะนี่เลยเชนเวอาณาเต็งจันเพ็คสกังสีเตะคลายันเนียชาวเสลี่เตยมาเตียนเนื้อเสมามาและเนจีตงลงพิคเคียหินดาวเจียวอาด้วยใจเอาเปล่าเกะเกบีโซลาจูตงเสชินเนมาเบเบชิราปองเนี่ยไปปอยยีบยาอาที่ใกล้เดียร์ยาสิเกดี อาณาเต็งจันเพ็คสกังสีเด็กขมยาตงยาคนเดียร์มาและเนจีสิเซเดมันมาตลงเนี่ยคลายันเนียชาวเซลีเตยมาเตียงาเซงามามาเนี่ยเตียงเนเซมามาฮองเวซาและเนจีลีลงสุสุบังงาลงพิคหมู่จังจางจงกุยกงเจียวเนี่ยโบกาทาเจียวเชเบดวินใจเอาเปล่าเกะเกดี อาณาเต็งจันเพ็คสกังสีเด็กขลายเนียชาวเซลีเตยมาฮองเวซาและเนจีเตียงาเซงามามาเนี่ยเตียงเนเซนิมามาและเนจีสุสุบังตงเซนิลงยีผิวกันก้าวเมตุเนี่ยยาวตัวกงเปิดดวงใจเอาเปล่าเกะเกดีเอพยิ่งเนี่ยเช่านายเชนเวอาณาเต็งจันเพ็คสกังสีเด็กขมยาตงยาคนเดียร์มาที่ขลายตัวเสียเสด็จมามาและเนจีตลงดีเลยจางจงเปิดดวงใจเอาเปล่าเกะเกดี กี่ยมิวดาสิยงยังเลี้ยบิงขยายคลายลุยทุขยายมาเชียร์เรียนเปลี่ยนกี่ยมิวดาลุ่มยาวยี่เต็มร้อนเน่ก็
กูเกมูเอาชีพี่ดูกาเวียแต่เย่บอมยากูคงพิวจูสูเร่ขันนาพิวโลเคเรลูเกเอ็นยูบะฮูกาแต่เดินทุบยันมาเร่มีลาเซียกาเชรันเนียมยาจวนลงจงยีตาเวียกูทันสองบีนาวแดนดูยันลาเร่เกเอ็นยูเต็มฮะแม่ตงมาเย่บอมยานเน่ยินูเย่กูเกมูเอาชีพี่ดูกาเวียจะพูดเวียกูคลายลุยทุกขยันเกย์มิวดมีสิยงมาอูซังบีจูสูคงพิวเกราบะ မျိုးသားလူမျိုးရေးတက်မတော်ပူပေါင်းတက်ဖွဲ့ဝင်များအားကျိုးစိုးကွန်ပျူအခန့်နဲ့မတန်းတဲ့ပုံများကိုလည်းဖော်ပြပါရယ်ကေအယူနေမြများအတွင်စစ်ကောင်စီတက်လက်နက်ကြီးဖြင့်ပြစ်ခတ်တေဆုံးထိခိုက်မှုရှိကရင်မျိုးသားအစည်းအရုံးနေမြများအတွင်ရှိပြည်သူလူထုများနေထိုင်ရသောအာဏာသိမ်းစစ်ကောင်စီတက်ကလက်နက်ကြီးပြစ်ခတ်မှုများဆက်လက်ပြုလုပ်ခဲ့ရာဆွန်လအတွင်လေရိုကြောက်ကြီးနဲ့မုံမှု မျိုးနယ်တို့မှာအရက်သားထိခိုက်မှုများဆက်လက်ရှိခဲ့တယ်လို့ကေအန်ယူဗဟုကအတိပေးထားပါတယ်။အရက်သားများနေထိုင်တဲ့ဒေသတွင်ကြေးရွာများကိုပိတ်မှတ်ထားတဲ့လက်နက်ကြီးပစ်ခတ်မှုများစစ်ကောင်စီတပ်ကလုံဆောင်ခဲ့တာလို့ဖော်ပြပါတယ်။ပစ်ခတ်မှုများကြောင့်ကလေးငယ်နဲ့မျိုးသမီးများအပါအဝင်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ မွန်ပြည်နယ်တထုံမြို့နယ်တွင်ဝင်းပပိန်နယ်တော်လန်းအခြေစိုက်အကျန်းဖက်စစ်ကောင်စီတပ်စခန်းများသည့်ခီးသွားအရက်သားပြည်သူအပေါ်စစ်ဆေးမှုတွေလုံဆောင်လာတယ်လို့ဒေသခံများထံမှသိရှိရပါတယ်။အခုပိန်နယ်တော်လန်းမှာစစ်ဆေးမှုလုံဆောင်လာသည့်အကျန်းဖက်စစ်ကောင်စီတပ်စခန်းများသည့်အမှတ်9ဝီယိုနှင့်ပိန်နယ်တော်တပ်စခန်းများဖြစ်တယ်လို့ဒေသခံများကဆိုပါတယ်။ အဆိုပါတပ်စခန်းများသည့်ကရင်မျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းတော်လှန်ရေးတပ်ဖွဲ့ကစစ်ရေးအခြေအနေကြောင့်ရန်ကုန်မော်လမြိုင်ကြားရှိကျုံအိတ်တရားနှင့်ကုန်းနိုးဝင်းမစောတရားတို့ကိုဖျက်လိုက်သည့်အပေါ်အကျန်းဖက်စစ်ကောင်စီဘက်မှစစ်ဆင်ရေးလှုပ်ဆောင်သွားမယ်လို့စစ်ကောင်စီဘက်မှပြောဆိုထားတယ်လို့ကရင်မျိုးသားလူမျိုးရေးတပ်မတော်တပ်မှူးထံမှသိရှိရပါတယ်။ ခီးသွားတာကိုအထူးကြက်မှတ်စစ်ဆေးမယ်အဓိကလူငယ်တွေကိုအထူးကြက်မှတ်စစ်ဆေးဖို့ရှိနေတယ်လို့အဆိုပါဗအံမြို့ခံကပြောပါတယ်။အခုလိုမျိုးစစ်ဆေးမှုတင်းကြပ်လာရင်တော့ခီးသွားလာသူတွေကိုပိုတိထားရမယ်လို့လူငယ်တွေကိုအဓိကပြစ်မှတ်ထားစစ်ဆေးတဲ့အပေါ်စစ်သားစုဆောင်မှုအတင်းလှုပ်ဆောင်မှာကိုစိုးရိမ်မိတယ်လို့လည်းသူကပြောဆိုပါတယ်။